2000 FM, keeping you up to date with the latest news and current affairs from around the world. Stand by for the next program, broadcasting in Burmese. ဘဝမှာအပြောင်းကန်းကျမအပြောင်းလဲကြောင့်ရှုံးနေတာမျိုးအပေကူညီမဲ့သူကင်းမဲ့တာမျိုးရှိတတ်ပါတယ်အထူးသဖြင့်လူရွာကပြန်ရန်အဝေးကြီးလိုသေးတယ်လူငယ်တွေအဖို့တော့အသက်ရှင်နေသေးရွေ့ဉာဏ်ရှိနေသေးရွေ့ကဘာတည်နေသေးရွေ့ဆက်လက်ရှင်သန်နေရှိတယ်ဆက်လက်လှုပ်ရှားခွင့်ရှိတယ်ဆက်လက်ကြိုးစားခွင့်ရှိနေတယ်မို့ဥပ္ပံတရားကအာမလျှော့နဲ့လူငယ်သေးနဲ့ရှင်းပြဆိုပြ ပင်ပြထားပါရဲ့ရှင်ချီလက်စုံလေးငါတွင်ရှိလျက်ဘေတွင်များအာရှော့ကနေမဟာဗတ္တဝီမြေတယံစာတာနေနေလာတို့ထွန်ပါလင်းဆောင်သူ့ကောင်းအတွက်သူတို့တာဝန်ကြီးချီလက်စုံလေးငါတွင်ရှိလျက်ဘေတွင်များအာရှော့ကနေမဟာဗတ္တဝီမြေ ရန်စာလာနေလာတို့ထွန်ပါလင်းဆောင်လူကောင်းအတွက်သူတို့တာဝန်ကြီးတို့လူသားတွေတို့လူသားအားတွေဆံကုန်မြေလေးတာဝန်ကျွေးမတင်သေးပေကြော့ကြော့နေကြော့ကြော့သွားအပေါ်ပေါ်နေအပေါ်ပေါ်စားဆံသွားဝါရောက်ပေးပေလမ်းမှာရှောင်းသူ အမြင်မှလမ်းမှချွေလမ်းရီပန်းပြဲခိုင်မာစေတို့လူငယ်တွေပြည့်စင်ပြင်းခဏကိုဘဝကိုအရေးကိုတွေးနေတာရုတ်ကန်ကြမဲ့လမ်းမှန်စေတို့လူသားတွေတို့လူသားအားတွေခြံကုန်မြေလေးတာဝန်ကျွေးမတင်သင့်ပေကြော့ကြော့နေကြော့ကြော့သွား ပေါ်ပေါ်နေပေါ်ပေါ်စဆံသွားဝါရောက်ပေးပေလမ်းမှာရှောင်းပေးအမြင်မှလမ်းမှချွေလမ်းရီမှန်းကျဲခိုင်မာစေတို့လူငယ်တွေပြည့်စင်ပြင်းခဏကိုဘဝကိုအေးကိုတွေးနေတာအယုတ်ကန်ကြမဲ့လမ်းမှန်စေ ဆိုဒီမှာအလုတ်ကောင်းမှကန်ကောင်းပဲလေပြောင်းပြန်မကြည့်နဲ့အကြောင်းမှန်သိစေဘယ်သူမပြုတ်မိမိမှုတဲ့ယခုကပင်စတယ်လှူရှာမနာမနေအချိန်ရှိခိုင်လုံးလာဆိုင်ခါပညာရှာပွေခရီးကိုချက်ပြပါနဲ့လေ ကစက်ကြညာပြည်တော်အလားသို့ဘဝကိုယုံကံအရှုံးမခံနိုင်ပေဟေးတို့ညီငယ်တွေနားဆင်နေကြသည်လူငယ်တို့ရေဒီတစ်ချင်းထဲမှာပါတယ်လူငယ်တွေအတွက်လမ်းညွှန်ချက်အပြင်ကျွန်တော်ကိုယ်တွေ့ကလေးဖြစ်ဆွဲပေးပြသည်ကျွန်တော်ရန်ကုန်ရောက်ခလမ်းဘေးကမြန်မာဆိုင်လေးတစ်ဆိုင်မြန်မာတက်လက်ဝဲတဲ့နာမည်ကိုဆိုမြင့်သူ့ဆိုင်မှုကရေးရှည်ကြည့်ပါကိုဆိုမြင့်တဲ့ဗျဟဲ့ကိုကြည့်သူမြန်မာလီတက်ကောင်
Lomka, Radio Malakon, Sibabi, Luji in a Bas, Domamasi, Luji Mati, Yeshe G, Bidwell of Jara, the Kutai, Joshi Nizemo, Lungerui, Lerku Lobi Suya, Yeshe Gibu, Mamejago, Achang Gongli, Tal Long Vivia Zibia. She lets only not when she lay it. Bedwemia, Shogani, Mahaba to me, the Yanzada, Nine Ladu, Tom Palace, Tom, Luba, Dredu, Dawonji.
ตะมีอเมียนหมัดท่าเด้เปลี่ยนไม่ย่านายเนี่ยตีอยู่อีเลกูก็เลยเปล่าป่ะจินเลยโหลทีนี้ซะซั้นกวยบาบาเลยติติปี้ดอเหี้ยหอดตาบ่นี่เปล่าปี้ดอสกาม้าอีเปียจ้าบอกจุ่นนุ่ยอ่ะนุ่ยจุ่นเผ้เปียนนุ่ยอ่ะมะรุงตองลงแก่ปี้ดอเฉิงกုံซงตัวได้เฉิงเผ้เปียนย่ามารุงจ้ามาไล่ตาเลยต้องช่องตัวดอมีบาเอ๊ะอะไรก็อาเยจีซงเนี่ยถ้าจังเสียนนุ่งเสียนปิ้วจ้าบาโหลโซดหมดล่ะถ้าจังไม่
ไม่เปลี่ยนมีเชิงซะโอเคเรียเซ่ลุบพี่มากูเปล่าတော့มามะโลมีอต้องฉอเชิงสิไก่ลงล่ะใส่ดิมีบ่าสิตุนปิสุจาเอ้ตะชู่ก็อมวยตองบ่เป๋ซินซาดิจาล่ะฮะงาซาละมีดิก็อะซาซ้อมมาท้าอูมา ก็มาเปียตะมีเอมาต้าเสียดีฮะนอกแค่มาต้าเสียดีแล้วสิดิเอ้ตอบอย่างโตๆว่าတော့ตะมีเอ้น้ําไม่ท่องอาดีบ่าวกูเป็นเปล่าพี่นี่เฉยๆไก่ลงละใส่นี่เนี่ยขันเนี่ยตะบะอื้อญาติพี่ท่านยาตะรินถุยลาดิน้าท่องไล่จะบ่าวดูป่วยก้าวมาดิ HIV/AIDS ရောဂါအတွက်ဆေးဝါးဂလိုဘယ်ဖန်အဖွဲ့ကAIDS TV ရောဂါငှက်ဖျားရောဂါတိုက်ဖျက်ရေးအတွက်အသက်ထပ်မှန်ရမုံငွေချပေးဖို့ရှိရမှာမြန်မာနိုင်ငံရဲ့အယ်ဆာဗီဒိုရဲ့ဇင်ဘာဘွေနိုင်ငံတွေကလက်ခံရရှိပါမယ်ဒီအစီအစဉ်ကိုကြိုဆိုကြောင်း UNH ကကြိုဆိုပြီးတော့လင်းနဲ့အတွင်းမှအမေရိကန်ဒေါ်လာ300နဲ့50သန်းရရှိမှာဖြစ်ပါတယ်မြန်မာငွေမဲခွာချပေးတဲ့ဂျပန်ဘန် ໄຂໄຂຂ້າງຫາຍໄດ້ທີອເມຣິກັນນາຍັງກະອີຣານສຸດານແລະမြန်မာနိုင်ငံတွေရဲ့ຊີວາຍີລົ້ສອງຈັດတွေອະຕາມແມ່ໄປປ່ຽນຖ້າໄດ້ອະໄຈມາອເມຣິກັນနိုင်ငံມາພ້ນເລັດຖ້າໄດ້ບັນຊິງກະນີ້ຕະສິນອັນນີ້ໄງງານດ້ວຍໂກຊາງວຍແມ່ຄວາຊະໄປຫມູ່ລະລົ້ສອງໄປແກ່ແດ່ຈັບານနိုင်ငံရဲ့ອະຈີຊົງພັນໂກດໍລາຕັນ 250ရှိတဲ့ဘန်ဂွဲရီကာတဆင်ဆောင်ရွက်ခဲ့တယ်လို့နယူးယောက်မြို့အရာရှိတွေကပြောကြားခဲ့ပါတယ်။ပထမဦးဆုံးလူအခွင့်အရေးရုပ်ရှင်ပွဲတော်လူငယ်တွေဆုရရှိတဲ့တဲ့ငါတော့မြန်မာနိုင်ငံကလူငယ်တွေဟာအလားအလာအများကြီးရှိသူတွေဖြစ်ပြီးအခွင့်အရေးသာရမယ်ဆိုရင်အကောင်အထည်ဖော်နိုင်သူတွေဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါအောင်ဆ
ဒီနေ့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 ဒ
မြန်မာနိုင်ငံကဆူရသူတွေအလုံးဟာလူငယ်တွေဖြစ်တာကိုသိရတဲ့အတွက်တိတ်သဘောကျမိကြောင်းတော့ဆန်းစုကြည်ကပြောပါရယ်တိုင်းမဂဇင်းရဲ့မျက်နှာဖုံးဆောင်မှာဆရာတော်ဦးဝီရသူလက်မခံဗုဒ္ဓဘာသာနဲ့အမျိုးသားစောင့်ရှောက်ရေးလှုပ်ရှားမှုတွေကြောင့်ထေရှားသာသူမန္တလေးမဆိုးရင်တစ်ကျောင်းတိုက်ကဆရာတော်ဦးဝီရသူကိုကဘာကျော်တိုင်းမဂဇင်းကြီးကဗုဒ္ဓဘာသာအကြံဖတ်မှုပြရောက်အဖြစ်ဂျွန်လိုင
Chinego ne gwine a nine kayada lo, Pialango, Dewadan Longne, a nine kayada lo, Kazayarapo, Uzin no garo, Galong Kaine letui, Tudava, a champeta gumapione, Kuku die, a jump hecare ludoma, a jump hepi, Tongyanago, Malo lare luli, Tula piro, Mironga, Dizagari, Mapavavu, Uzin Pierre, a temale, Dizagari, Mapavavu, Dabeme, Tubava Pian, Yejana, Yechatwarago, Araja, media rego, D media rego, Muslim rega, choka in Taresura, D Time magazine, Martin Shadwara, Bolu, Uiria Tua, Suare. American Piazuma, Manega Tolo, the Times magazine, Marcello, Uira Tugo, Muslim Sanjin Yelusha, to Bodavada, a jampe wadi, a pit, Popia Tavare, to an ene, a jampe warago, Veroma, Lemakan, Velo, a sumbe warago, Lel Sanjin, Yonsiaroga, Mimare. Sierra Uira to your Hoja Jedrigo, Pirima, Ludo Romemiaga, Tokan Javime, Pinata de Ele Electricaro, a son yau de Lu, Yusaja Jow, Sri Nangante Pokalika, the Reza, Edita Jo, the Reza Siaji, Potaljaga Piovarin. Tavang let Ledamari, Ponon type West in Ered Ringaro, Yawri Dante Taji, Tavang Yune, Shobia Jiwa Osuka, Leda Matianga, Joha, Ea Shiwa, Kominigani, then you tarril, Ea Mi Eka, Tia Lise Joma. Tonon type with the pit, 20 years like you get Javare. Eri Leami Ekatia Lese Jogo, Ledama, Kuuka, Paisina Chippi, Leami Rem of Janel Lup and Guinabo, a good low 20 years like you up Chitelu, Ledama Git Uga, Arabico Piovare. Eri Dita Mamia, Porto Yesimanga, and Dress of the Eashua Communica, Longer at Hongoya, Gosa, Goga Sapi, Leami Rego, Yojima Pave, Arama, the Yunker of Chibare. လေဟာကဏပြန်လဲပြောင်းလဲရေးအမေရိကန်ပညာရှင်တွေအပြန်ပြုဆွေးနွေးရတဲ့တင်းကတော့မြန်မာနိုင်ငံရဲ့စီးပွားရေးကဏကိုပြုပြင်ပြောင်းလဲမယ်ဆိုရင်အစိုးရကစိုက်ပျိုးရေးကိုထိန်းချုပ်တဲ့စနစ်ကနေဈေးကွက်ကိုအခြေခံတဲ့စနစ်ဖြစ်အောင်ပြုပြင်ဖို့လိုကြောင်းမြန်မာလေဟာစိုက်ပျိုးရေးကဏကိုပြုလင်ပြောင်းလဲမယ်ဆိုရင်လက်တလောလိုအပ်ချက်ဒေတာအလိုက်အားကောင်းတဲ့သီးနှံတွေကိုစီးပွားဖြင့်စိုက်ပျို
Longune, Soya, Setan, Inosu Chok Tangueco, Sisiyama, a German Emine, Lea me, let the maga, don't turn lau shita, Jillen, Nizazune, Tawel Laha, the Niko, Nala, Asata, Malon Lamune, Yinsinea, Jam, Yamananga, Luye, Tose Yakaino, T. CN, Mwetin is Epsichon, Soya Kapisu Tare, King and Enrico, a chicken, Popia Tavare, a chat let Setan call you who do this or not. Longama, which is those who are near Jet Chow, a soya, King and Henry Han, Letwin, a car charged Chimani Jango, Michigan, Takatu, Gapinia, Shinriga, Topia gave our aim. Doka, the rip young lady to the ring, Nangan, the Gane, Pumon, Sonia, Tommy, Surrey, the Ringaro, Namanang, and Doka, the rip young lady to the ring, Longanry, a soya, and Nanganaga, put a series, Pumon, you lose on Bidomelo, the Mana Yong Zu Winji, who are making up your jelly barre. Then I got in a nothing on she there, IDP, Lathing, Lathong, Chowtown, she there. Refugee don't think where she did. Now the runner somewhere near Tanning and Matuabi alone in the loot, not Nanka she did. A great rope yellow and Nangano, Soyaga, Nanganga, where she ran a bumpy Roma, Tarego, Genoro, Blue, Songa, Malesurago, since our Melusuare. I am a Soya letter, Yamananga, Doka, Desura, a team, a few gave me. Yaku a Soya de letter maro, Lakana, be pitted at Dre, Guni, Losan Pizoma, Pichon, Pirin Pibaga, Doka, the second regole. ကိုယ်တိုင်မျက်မြင်ကြုံတွေ့ခဲ့ရတာမဟုတ်ဒီဒုက္ခတွေပြန်လာရင်နေထိုင်စားတောက်ရေးအလုပ်အခိုင်ခွင့်လန်းရရှိဖို့ဆောင်ရွက်ပေးသွားမယ်လို့ဥပမင်းကပြောပါရယ်ဂျာမနီအစိုးရကမြန်မာနိုင်ငံကိုယူရိုငွေ 12,000 ကိုအခုညပေးဖို့ခရီးပြုတဲ့တင်ငါတော့မြန်မာနိုင်ငံမှာအသေးစားနဲ့အလဲအလတ်ပုဂ္ဂလိကလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ရေးအတွက်လာမယ့်တစ်နှစ်ခွဲကာလအတွင်းမှာယူရိုငွေ 12,000 ကျွဲထောက်ပံ့ကူညီမယ်လို့ဂျာမနီအကြီးကြီးဆိုင်ရာပူးပေါင်းဆောင်ရွက်ရေးအဖွဲ့ဂျာမနီ International Commonwealth Corporation
agency got grip you, Pioja like Barre. Bogaliga, this on it, a let, long as I am from your today, yes, it's in the go, the loss, a young old Nepiro, Taunine, Saint Emery, my Taupa, Guni people, season near the Lule, Germany, if you be saying, Pugon, son, ye, Puerto Rico, and she's a real Pioja Barre. Yamananga, Jamie, my little queen, ye, Tincharo, met an angaro, a soya little queen, ye, commercial, Ogata, Uimaraga. Mularan Chang, the Union and Remakula Tameka, look Queen Yejina Saram and ကယားပြည်နယ်ကျေးလက်တော်ရောကအမျိုးသမီးတွေရဲ့အသက်မွေးဝမ်းကြောင့်ပညာတိုးတက်ဖွံ့ဖြိုးရေးနဲ့ဘဝမြင့်တင်ရေးအတွက်ဆောင်ရွက်ပေးဖို့ကယင်းဤအမျိုးသမီးအဖွဲ့အစည်းတွေကတက်ဆိုင်ဟာပြည်နယ်အစိုးရကိုတောင်းဆိုလိုက်ပါတယ်ကယားပြည်နယ်ဒီမွန်ဆွေမျိုးမှာဂျုံလဆကိုရက်ကနေ20ရက်နေ့ကအတွင်းကယားအမျိုးသမီးညီလာခံကျင်းပပြီးအခုလိုထုတ်ပြန်တောင်းဆိုတာဖြစ်ပါတယ် ဒီကနေ့ဥပ္ပန်တရားရဲ့စီစဉ်တင်ဆက်မှုများကိုကျွန်မမေးကြီးဒေါက်တာဇင်မာထွန်းဒေါက်တာလေးသိန်းတို့နဲ့သတင်းတာဝန်ခံညျက်ခိုင်တို့ကစီစဉ်သွားမှာဖြစ်ပါတယ်ဒီကနေ့ပါဝင်မဲ့အစီအစဉ်တွေကတော့သတင်းအပိုင်း၈သတင်းအပိုင်း၅တချင်းကြော်ညာကဏ္ဍချောက်ဆက်ရှိမွေးနေရှင်ဒေါအောင်စန်းစုကြည်ဂုံပြုအစီအစဉ်နိုင်ငံတကာဆန်ညွန့်ညနဲ့မြန်မာပြည်ရေးဆုံးသက်ချက် ဒီရာနွယ်သတင်းနဲ့သီလရှင်သမိုင်းအချင်းဘုရားရှင်ကရှင်သေပုံပုံရင်းသေးပြီလောကနဲ့ရာဇဝင်စာတင်ပြရစီနဲ့စီစဉ်ဒီကုန်းအဆုံးသက်ထားပါလိမ့်ရှင်ဟုတ်ကဲ့ရှင်ခင်ဗျာကျွန်တော်ရဲ့ကျမ်းမာရေးအခြေအနေအရအခုတစ်ပတ်အစီအစဉ်များမှာအလျှော့အတင်း ဖြစ်လာနိုင်စရာရှိပါ၍တိုးတင်းတောင်းမှာအပါရယ်ခင်ဗျာ။ဩကွန်ပျူတာဥအောင်ဆယ်ရဲ့မှတ်သားပေါ်ဘုဒ္ဓတာဖြစ်ပေါ်ဆောင်းပါးများကိုလည်းညှော်လင့်ခဲ့ပြီမဲ့မရခဲ့ပါဘူးခင်ဗျာ။သူ့စီကစားတစားအောင်ပဲရရှိတယ်သမီးကြီး။ဘာစားလဲ။ပါမကြီး။သင်အလုပ်တစ်ခုလုပ်လို့ကြာရှုံးတော့မယ်ဆိုရင်တဲ့။သင်မိမ့်မအီရှစ်ခေါက်ချိုးမျက်လာကြီးတာပြည့်ပြည့်လိုက်ပါလေ။သူ့ကိုယ်လေးလာမသ
Western Union Pem, Western Union Bank, Australian dollar, Okay, I think I got a power. Join the chain, oh, cool.
hip hop lady ที่ว่าจ้ะจริงๆจ้ะชิงโอ้หนูมาเนี่ยด้วยแล้วกันไปพี่ต่อญาตรีเมียโหเลยสะตินเมียดิโอ้หนูอยู่ยะจุกขันดูอารมณ์เดจะเทเวลงถวยจังมาบาเวลงๆๆตะเมียคนลงตรงไส้ตะเมียจินทาไหนเมอยู่เนี่ยมาเลยมีเมียบาตาทุกข์ดาวน์ FM 98.5 MHz မှာတနင်္လာနေ့တိုင်းအလုတ်ပိတ်ရက်တနာရီကနနာရီဆိုတော့မြန်မာတွေလည်းအားကြဒီဝေးတို့ဘာသာရေးပေါ်လမ်းသဖြင့်သွားလို့အင်ပြန်ချင်းလည်းရောက်ပေါ့အမောင်ရင်လည်းနားထောင်နိုင်လို့လူပိုနားထောင်တဲ့စနေတဲ့ရေဒီယိုတစ်ခုကိုပြောရပါမယ်တက်လက်ပညာပေးရှင်တာကတော့ เนี่ยสนายยะซะลูกมันดิ7.7เบนมาใต้เนี่ยน่าสนใจครับเนี่ยเอ้ยไอ้อสิจิมยาฮู้ออกบาไดเนี่ยพายุลาเส้นไหนมาตะเนี่ยดิจิตอลทีวีสแตนดาร์ด38SBS เรดิโอ2ออนไลน์SBS.com.au/bamis အလူငွေဈေးရောင်းပွဲကတော့နောက်တစ်ပတ်ပေါ့ဗျာ။ဒါတော့ဥတ္တမသာရတို့ကြောင်းပေါ့။ဒီနေ့ကျွေးရစပြီ။ပြပါတော့မယ်လို့သိရကြောင်းပေါ့။ဗျာ။မြန်မာစီရင်ဆွေးနွေးပညာအတွက်အခွင့်အရေး။ဩစတြေးလျတို့ရောက်ခါစားမြန်မာစီရင်ဆွေးနွေးပညာရေးအင်အားရှိတွေ။အောက်စင်အလောက်ကရရှိရေးပညာရေးနှင့်အကြံပြုချက်များ ဘာမီစကရင်စက်တောမန့်ပရောဂျက်အနေနဲ့ဆောင်ရွက်ပေးနေပါတယ်။စက်သွေးရံကတော့ဆယ်ဖီမိုက်ဂရန့်ရီဆော့စ်စင်တာမန်ဒေးတူဖရိုက်ဒေး9 AM to 5 PM ဖြစ်ပြီးစက်သွေးရံကတော့ဒေးဗစ်တန်အောင်ဖုန်းနံပါတ် 972-70-477 ဖုန်းနံပါတ် 972-70-477ကို ဆက်သွင်းနိုင်ပါရဲ့ရှင်။ဒေါ်ဒါရှင်များရှင်။ရှင်မန်းလူလီမြမစားပွဲကုန်ကြောက်ကုန်စုရောင်းဝယ်ရေးဆိုင်ကိုစထရက်ဖီးလ်နဲ့ဘလက်တောင်းနေရာမှာဖွင့်လှစ်ထားပါတယ်။ Stratfield Lake ကတော့18 Pennell Street, Stratfield ဖြစ်ပြီး Blacktown Lake ကတော့number 20 Sparkle Avenue, Blacktown မှာနေ့စဉ်မနက်9:00မှညာ8:00အထိဆိုင်ဖွင့်ထားပါတယ်။ဆက်သွယ်ရန်ကတော့မတ်အီနူဖုန်းနံပါတ် 044-152-954 10 dollars နဲ့အပြေးဝယ်မှာရနိုင်တဲ့စာအုပ်ထုတ်ဖြစ်ကြောင်းတင်ပြလိုက်ရပါရှင် သောတာရှင်များရှင်။မြောင်းတုံးမြို့ရဲ့ဒေသတင်တိုင်းမိုးကုံမြို့တွက်ဒုံနဘပပစီတမင်္ဂလာရှင်အပါတထောင်တွက်လူတိုင်းရန်ဖိတ်ကြားခြင်းဖြစ်ပါတယ်။ဓမ္မမိတ်ဆွေသူတော်ရှင်ပေါင်းတို့ရှင်မိုးကုံမြို့နယ်လုံးဆိုင်ရာကျေးရွာပေါင်း50ရွာမှာတိုင်းရင်းသားအသီးသီးလူမျိုးပေါင်းစုံ၄စု၊ရှမ်း၊ကရင်၊ကိုးကံ၊ပလောင်၊ပအို၊ဝါ၊မြောင်စီ၊ကချင်၊ကယား၊နာဂအစရှိသော တိုင်းရင်းသားများအားဒုံနဘပပစီတမင်္ဂလာရှင်ပါတထောင်သာသနာပေါင်တွေတို့အရှင်ပြုရဟန်းခံပြုလုပ်မည်ဖြစ်ပါတယ်။ရှင်တပါးလျင်ဒေါ်လာ25ဒေါ်လာနှုန်းဖြင့်ပါဝင်လူတန်းနိုင်ပါကြောင်းနှိပ်ပန်ကြိုးမျှော်၍နှိုးဆော်လိုက်ရပါတယ်။ဆက်သွယ်ရန်ဖုန်းနံပါတ်များကတော့ဒေါ်နီနီပွင့် 02962-6690 ဒေါ်တီရာနွယ်
0433-777-310. Darwin Wen Mu, 0403-038-206. Pibashin. Dodashin Yashin, 2013, August La, Shiyani Ma Jayao Me, Nasa Gaji Miao, Shilililong Yedobo, Muidu the Vin Kana Jimba Matipare. Jimbani Niagaro, Granville Town of Pibi, Niagaro, Goya Shila, Natown Saton, Taujani Pibare. A chingaro, Yanni, Chaunaima, Gunaiti Jimba Matipido, Satwea Medu Garo, Godan to Sui, Mobile Number, ဒီနေ့ရေးပြီးတော့တင်ဆက်တာ98.5MHz ဒီနေ့မြို့မှာဒီမရီရဲ့မြန်မာလူမျိုးတွေမြန်မာအသံမှာဆက်လက်တင်ပြနေပါမယ်။သောရရှင်များရှင်ဇွန်လ19ရက်နေ့မှာကြာရောက်ခဲ့တဲ့68မင်းစုမွေးနေ့ဂုံပြုအစီအစဉ်နေ့မှာမုံမခမီဒီယာတို့မှသတင်းဆောင်မများကိုကိုးကားရေးပင်စားလိုက်ခင်တာကဒီလိုပါ။ကြပြပါရောဂူကြီးမင်းစုဝင်ကမင်းစုမွေးနေ့အတွက်အခုလို ပြည်သူအောင်ပန်းမြဲစင်မြန်းသည့်အောင်ဆန်းစုကြည်ရဲသာဏီကိုမြန်ပြည်တလွားချစ်သူများကဲ့သို့အားသို့အင်တို့အရှင်ကိုကြည်ရွှင်စေသောမာစေသောဟုမွေးသောနေ့မှာတို့သူငါသည်မေတ္တာကြည်လင်ရွှင်ရွှင်ပို့ထောင်းအိုးဝေတို့ တွန်စီဖို့မျက်စုမုံကောင်းတောင်းကြဆိုပါလေခင်ဗျာတော်တာကြီးကျမတို့ရဲ့မြန်မာပြည်သားဩစတြေးလျမြားကလည်းမြို့ဝါလိုက်အမေစုမွေးနေပွဲတွေကျင်းပကြပါတယ်။အော်မဲဘုံရဲ့အမေစုမွေးနေမွေးနေဂုံပြုတ်ရုပ်တံကိုနေ့နေမန်ဘလော့မှာကြည့်ရှုဂါရဝပြုနိုင်ကြပြီ ကျမတို့ရဲ့သာသွာဌာနီမြို့စေတနီမှာလည်းမြို့ခြေစစုတို့ကပကံစားတောက်ဆိုင်မှာအမေစုမွေးနေဝဲကိုဆင်နှွှဲခဲ့ကြပါတယ်။ဒါအပြင်အမေစုအတွက်စုတောင်းပြီးဘလို့လက်ဆောင်တွေပြန်ပေးကြမလဲရှင်။မိုးမခမှာအမေစုဂုံတူးဂုံပုတ်တွေကိုတတိကြီးရေးသွားတဲ့ဆောင်းပါရှင်စိုးမင်းရေးသွားတဲ့ဝင်းနေလက်ဆောင်စကားကတော့ဒီလိုပါရှင်။ Thanks of duty, Darwin Tizzy Yap. Bahamia, a may woman in less on Pian Bimelu, Migay, Darwin Tidy, Yauja, come pay up Pierre, Jose Ames with a Kadigo, Pure Yogi Piba the Yah, a may, Tedoyacho, Shibazi, Daruya, Manali, Tamabe, Timpy, Kauma. Get the me, eh, nothing, Allah. ကြည့်တယ်မမဆူကတော့သူ့မွေးနေ့မှာလောက်လာပြန်ပြီကြော်ညာတွေကဝင်ပြန်ပြီဟုတ်ပါတယ်မမဆူကသူ့မွေးနေ့မှာမွေးနေ့ဆူတောင်းအဖြစ်လေရဲဘော်ရဲဘက်တွေကသူကဒီလိုမှားတယ်ဗျဘယ်လိုလဲရှင်ရဲဘော်ရဲဘက်တွေဟာတဲ့တူဦးနဲ့တူဦးအပြန်လန်းလေးစားမှုနဲ့ပန်းတိုင်ကိုရောက်အောင်ချစ်တဲ့နိုင်ကြပါစေလို့ဆူတောင်းသွားပါတယ်တမီးကြီးကောင်းလိုက်တဲ့ဆူတောင်းရင်ရှင်
ဒီငါကျက်လောက်ပြည့်ပြီးတက်ပြီးပြည့်နေတယ်ကဲသမီးဖတ်ပြရတာပါဟုတ်ရှင်ဒီကမ္ဘာကင်ဆာအဖြစ်ဆုံးနိုင်ငံဆင်းနိုင်ငံမှာကျမတို့မြန်မာနိုင်ငံဟာနံပါတ်2ထိပ်ပါတယ်အေးကွာမနာပေါ့ကင်ဆာကုသရေးအတွက်ဈေးအကြီးဆုံးအချိန်အကြာဆုံးစိတ်မချအောင်နိုင်ငံကတော့တို့ဗမာပြည်ပါပဲဒါတွေကတော့ကျွန်တော်ကိုယ်တိုင်ဦးကင်ဆာသမားမှုကျွန်တော်ကိုယ်တွေရပြောနေရတာလေ นี่ก็อาเซียนเซนနိုင်ငံမှာဝင်ငွေအကောင်းဆုံးနံပါတ် 1က တနှစ်နဲ့တလားလောက်กว่าသေးတယ်เนาะဆက်ပတ်ပါအောင်နောက်တစ်ခုနံပါတ်3အာဆီယံဆယ်နိုင်ငံမှာရင်းအနေအကြောင်လူသေးတာမြန်မာနိုင်ငံက အဲ့ဒါသူ့မိမခလေးသုံးအောင်နဲ့တို့ထီတန်းစီကလေးမှနေတာသူ့မိမခလေးကားတဲ့ခံရတာပွဲချင်းပြီးသေးပါရောလားအသက်ကလေးမှ40ကျော်ရှိသေးဗျာအင်းကန်ဆက်ဆက်မအောင်တော့တို့ဘုလေးမြမလူဦးရေ80လေးရာခိုင်နှုန်းဟာလျှက်စစ်မီ3ဆွဲခွင့်မရကြဘူးတဲ့အေးဘေးနာကပ်ရတဲ့နိုင်ငံကြီးမှာတော့เนาะရာနှုန်းပြည့်လင်းနေပါတယ်ဗျာအင်းနံပါတ်5အင်း လူမရင်တော့အကျွေးပဲကင်းပါမလဲเนาะအင်းနိုင်ငံတွေမှာလဲအကျွေးရှိတာပေါ့အင်းကျမတို့မြန်မာနိုင်ငံဘန္နာရေးနဲ့အခွန်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးလှထွန်းကတောင်မှပြည်သူ့လွှတ်တော်မှာခေါင်း988မတိုင်ကြီးကဒေါ်လာသန်းပေါင်း1000လေးရာကျော်အမလီလီခေါင်း988လွန်းတော့2000ကျော်ရာကျော်ကဲဗျာစုစုပေါင်းအကျွေးဒေါ်လာသန်းပေါင်း1000တထောင်ကျော်ရှိတယ်လို့ပြောသွားတယ်လေအင်းအင်း ဘာနာရေးဝင်ကြီးဒေါက်တာမောင်မောင်သိန်းကတော့ပြည်သူ့လွှတ်တော်အစည်းအဝေးမှာပဲပြပကျွေးမီဒေါ်လာသန်းပေါင်း1000ဝဲရှိတယ်လို့ထပ်ပြောပြန်ရောကောင်းကောင်းရောဗျာကောင်းကြသေးလားဒီပြဿနာတွေအားလုံးဒေါ်စုမှာမကဲသေးဘွားရရှိတယ်လို့ပဲပြောလိုက်ချင်တော့တယ်သမီးရေအခုဆက်လက်ပြီးတော့အခုလို့မမဆုမွေးနေမှာမြမအရေးလေ့လာသူဒေါက်တာအောင်ခင်ရဲ့သုံးသက်ချက်ကလေးကိုလည်းနည်းနည်းလေးဖတ်ကြည့်အောင်ပါကွယ် တိုင်းပြည်ဖွံ့ဖြိုးတိုးတက်မှုအောက်ဆုံးရောက်နေတယ်ဒါပေမဲ့ပြည်သူတွေအုတ်ချုပ်ရေးအတက်ပညာသင်ခွင့်မရဘူးလေဝန်ကြီးဌာနအများစုအလွဲသုံးစားလုပ်နေတယ်အရေးမယူကြဘူးဟေ့ကျွန်းသစ်တွေအများကြီးထွက်တယ်ပြည်သူအများစုကတော့တဲလေးတွေနဲ့နေကြရတယ်ကမ္ဘာမှာလူဦးရေအများဆုံးနိုင်ငံတစ်နိုင်ငံနဲ့နည်းနည်းချင်းထိနေတယ်ဒါပေမဲ့ကုန်ကြောပစ္စည်းရောင်းမစားတတ်ဘူးဗျာကမ္ဘာကျော်အတွေးအခေါ
Nangan, two round me. Have you met Anna since they done it? Gabajo, gong on she, eh? Have you met Ocho Queen, my yab? Doctor Anking, Sakoya, Chowla, Natan, Sato Marashin. Yeah.
ဟုတ်တယ်ရှင်များရှင်အခင်းကတည်းကစက်ထုတ်နေနေမှာမြန်မာနိုင်ငံကအဖေးညာနေဖြစ်သူအားလို့တော့အဖေးနေဂုံပြုအစီအစဉ်များကိုမုမခရေဒီယိုမှာတင်ဆက်ခဲ့ပြီးပြပါပြီယနေ့တိုင်းအဖေးနေကိုမမေ့နိုင်သူတော့တောတာရှင်များအတွက်လကောင်းအဖေးနေနဲ့ပတ်သက်ပြီးဘ ഹു တုတာတစ်ခုကိုတော်မြင်ရရှိစီလို့ရင်မဟာဝင်းဆက်တစ်ခုကိုပြန်လဲတင်ဆက်အပ်ပါတယ်ရှင်။ဒီထဲထဲမှာပါတဲ့ဘုရားရှိခိုးချင်းသေးယုတ်တူအကြောင်းမဟာဝင်းပုံမြင်တဲ့ပုဂ္ဂိုလ်တော်ဒီလိုပါခင်ဗျ။ခြေခါကဝင်းကအတိုင်းကိုအစိုးရတော့ဝင်းကြွရင်မင်းကကာလင်ကမင်းသမီးတော်ကိုဒီဘုရားတင်ရောက်ပါတဲ့ရင်းမိဘုရားမှသမီးတော်ဒီတပါပေါင်းနေလာရင်နမိတ်ဖွင့်ပါဘရောဟိများကကေတရာကရှင်သည့်မိမြောက်သားဖြစ်လို့ရဲ့ဗျာ။ဩထို့ကြောင့်ကေတကြီးလို့အမည်ပဲ့ပါတဲ့အရွယ်ရောက်တော့လွန်စွာတပ်ပချောမောတော်လဲကာမဂုံ၌ခုံမင်းမက်မော့အတော်မတတ်ပါသဖြင့်ခမီးတော်မဲတော်တို့လည်းဆုံးမခြင်းကိုနာခံခြင်းမရှိပါ၍တိုင်းပြည်မှာညှို့ထုတ်တော်မူရာတော်ထဲမှာကြောက်ကုန်ခြင်းရှိကေတရာကရှင်သည့်မင်းနဲ့ပြောပါသားတူသမီးတူဖွားမြင်ပါတဲ့သားရဲ့အမိကတိဟပါဟုသမီးရဲ့အမိဟအမိကတိဟဒီဝလိပါတယ်ဗျာသားတော်ရွယ်ရောက်တော့ခါသူဖာခင်မှာရှင်သိအဟိတ်တိတ်ဆန်ဖြစ်နေလို့ဖာခင်ရင်ရှင်သိစီတွားပြီးတော့လေးများတွင်လည်းပြစ်ခတ်ဩရှင်သိမင်းဤကလည်းသားရဲ့သားကိုချစ်ခင်တော်မြတ်တာအဟုန်ကြောင့်သူနှစ်ဖူးကိုထိမှန်တဲ့မြားစုဝင်ကြီးမရှိမင်းသားရဲ့ခြေရင်း၌ပဲစုပုံလေသုံးကြိမ်မြောက်အထိဒီအတိုင်းပဲခမညာများပြစ်ပံများလာသည်ကဖခင်ချင်းလေးကြီးအမြင့်ထွက်လာပါသဖြင့်ဖခင်စိတ်ပြောက်ကွာသားကိုကြိုက်တတ်ပြီအလုတ်နောက်ညာတစ်ချက်ကဖခင်ရဲ့နှစ်ဖူးကိုစူးရောက်သွားပါသဖြင့်အဲဖခင်သေးဆုံးဖခင်ချင်းလေးကြီးဥပောင်းကိုဖျက်မင်းကိုဆက်တာစုငွေလေးယူနောက်အခါတိဟပါဟုမြင်ဖြစ်လာပါလေရောဗျာပါဝင်ဖြစ်လာတဲ့ခါကျတော့ပါခင်မြစ်တာကိုအတိအမှပြုလာပါ၍မိမိယာမွေးဖွားရာလာလတော်ဟုကိုရှင်းလင်းရှင်သည်ဂူဂူအူထားမြို့တီလေးဤဒူမြို့အမိကတိဟပူရမြို့ကိုအမိတွင်လေဤတယ်ဗျာတိဟပူရမြို့မှာနန်းထိုင်တဲ့တိဟပါဝမင်းသည်ထိုချိန်မှအစပြု၍မိမိဤပါခင်ရင်ဖြစ်တဲ့ရှင်သည်မင်းကိုတတ်မိတော့ကြောင့်ထိုအပြစ်ကိုနောင်တရရှိကဘုရားစီတို့ကရှင်သိယုတ်သူကိုးခွာရာကယနေ့ဘုရားရှိခိုးတို့မြာသောရှင်သိများအဖေများကိုတရိယာလေးအောင်ထုလုပ်ထားခြင်းဖြစ်တယ်လို့2000တခုဇန်နဝါရီလထုတ်မြတ်မင်္ဂလာမဂ္ဂဇင်းမှာတက်ကတူခေးမှာကြိုက်လက်ကအဲ့ဒီလိုဆောင်းပါကိုကျွန်တော်အတူချုံးရင်အလိုအဆုံပြပြခဲ့ခြင်းများပါရှင်ထိုရှိဒီတွေ့တဲ့ရှင်သိယုတ်သူဒီမှာတော့ပရင်းအပိုင်းနှစ်ကိုစတဲ့အစီအစဉ်ခံပါတော့မယ်ခင်ဗျာ။ဩစတြေးလျနိုင်ငံမှာအင်တာနက်ပေါ်ကလိမ်ညာမှုတွေကြောင့်ဒေါ်လာ93တန်းကျော်ဆုံးရှုံးနေနိုင်ရတဲ့တွင်။တစိမ့်တယောက်ယောက်ကကိုယ်စီကိုဆက်သွယ်လာပြီးငွေတွေထုတ်ယူဖို့ပြောဆိုလာတဲ့အပေါ်တချို့ကယုံကြည်ကြပြီးအဲ့ဒီလိုနီးတွေနဲ့အလိန်ခံရမှုတွေများပြားနေကြောင်းသိရပါတယ်။ဥပမာအားဖြင့်အမေရိကန်နိုင်ငံမှာနေထိုင်တဲ့အတော်သူကွဲလွန်သွားတဲ့အတွက်အတော်ကခြံပေးထားတဲ့အမွေတွေကိုထုတ်ယူဖို့အကြောင်းကြားတဲ့စာကိုတချို့ကယုံကြည်ပြီးဆက်သွယ်ကြည့်တဲ့အခါဒီအမွေကိုထုတ်ယူနိုင်ဖို့အရင်ဆုံးငွေအနည်းငယ်ပေးရမယ်လို့ပြောတာကိုငွေတွေထွက်ပေးမိကြတဲ့အကြောင်းဒီလိုလိမ်ညာမှုတွေကိုယုံကြည်ကြတဲ့အတွက်ငွေနှစ်နာဆုံးရှုံးမှုအများဆုံးဖြစ်နေရတယ်လို့လည်းသိရပါတယ်။အများအပြားဒေါ်လာ100ကနေဒေါ်လာ500ကျပ်လိမ်လည်ခံနေရတယ်လို့လည်းသိရပါတယ်။ဩစတြေးလျနိုင်ငံမှာပြည်ပနိုင်ငံစီကကုန်ပစ္စည်းတွေကိုအင်တာနက်အွန်လိုင်းကနေတဆင့်ဝယ်ယူအားပေးမှုတွေပိုများလာပြီး
The Cardian Lenya Kanjavi now Dinemaro, Internet online at the same area where you be Lenya Kanyamuha, Chosa Naya Gaino Dolare, Lutishia Varation. Sakain dying a yes can we woo. Maybe you know yet Hanajoka, when you have seen a letter today. Jonas Sacha and Nate Sakain dying, Tizajika Lake and yet up was a can at the Mukayan, yet up was a can we woo, maybe you don't your man and yet up for Joka. Dudia Uzi Jo Uzi, yet in Ataya Loka. When you have seen it, you are a figure, so then this year, but a colleague Kayai, yet that was a kind of when you have seen in BJ Ma, Kayai in depth, yet that for a move, to the Yemuji, Zonai, Ton Tanga, Lines in Me, Ka, see, Nasajo, who thinks they are maybe, the Mukayai, yet that for a move, Ula, when you are Kavoga, India, Ningang, I didn't do another, the Yamu, and see what you would think see a minute, the Subare, Kale Kayai, yet that for a moon, the Mukayai, yet that for a mood of pain. Yea, I see the show, Navy Row, Cosson Water, Lutia Vare, Galena, the Moody Daddy, Mamuji, Siwa, Young, Pauka Moody, Lenna Monko Moody, the Yamu, Compiacy, Tinduinari, Yavare, Yea, I see you got pure Vare, Ide, when you turn under Niza to Gigaro, Eddie Lou, Uberi, Mel, Los Only, the Yes, I can we go, sell that ye you go, she did, so do Avare, come ya. Yama, Loga Marigo, Malaysia Nangu Mapo, Malaysia, Suyaga, Nyanjata, the Malaysia nengah mah, nyama lalu mah, ia upang tungging lau sibi, eri tema dia awen deh tuyo, dia awen ni deh tu deh bapa awen mare. Era bi Malaysia nengah mah, kula sama gaga, dukha deh bi, tingma piutare, nyama dukha deh, ia upang tati ni bale sini bare. Nyama nengah nari ni deh Malaysia nengah ngah, tapi oye, sahlu ye ne, taca kongtong lungan ni mah, dia awen, lalu kangui ya si jang le dia bare. Malaysia nengah mah, nyama nengah ngah, luar exchange ni jadi kere beri berkaca, luar caw yau lau tu songe bi, longjong ini dua songe ngom, nyama nengah ngom pian laja tu dulu ya jauh si gua ikut pare, beri berkaca jauh Malaysia soya ga, nyama nengah ngah ayau tetang lau ku, pensi minyak bina, ayau ni alau ku lor selat tingting ke pare, eri dega ayau ngah de ku lor duka de kerja tu, kain sahmu ne tiang suai suda jauh Malaysia nengah tu, resta sering zaman popia thabare. Tapi mereka yang suai kenyalah ni mereka, terus kencing tarik kepiari ha semanjang tersusun jari itu. Selain latar ni mereka yang sanya mampir pare, terus gopir mungkin satu si mesuhi Malaysia ringgit datang, dama mau tangan ngan ni, dama mau jengdan cakcak cakma kenyal bersih je lule popia thabar esh. Tengah itu Australia mah kolong gue down tu, nak down gue di jodoh lari tu. Indonesia nengang ani tersen, liru ini kolong gue tahu tu, wenyahu abnyazong ha, Myanmar, Iraq, Afghanistan ni, tiri dengan nengang itu cuci apa ni? Kebagulat sama ka, tukar demiak saya mahaminjiyo, UNHCR, kuzale, ka kolong gue tahu tu dia kulur liru ini yau sila cara, ha, Australia nengang aku luda jin sana musai cara tu, sengkau mujib si nevi, tepek telang ale, nenemai longyong ini kowen la tu dia patet. กงจ้าซี่ดิ่เมียนมาร์อาจารย์ออสเตรเลียปิดดูดิอันนี้เนี่ยเสดนามาทาลุเรอะไปนี่ยินซ้ายนี่อะไรดิโซบาเรถ้าเจ้านายงานนี้เส้นมาโคลงเว่ยตองปูยาวละเรลีอาลงูเปียนปู่ปู่มะปู่ปู่อันนี้คงนี่ปาลิมันเว่ยมาเพ็ดนี่ตรุลาเมยวยกอบเว่ยมาโจเดนฮอกิงกอกตันเรยะอันนายยะเมลุติปิดาเรอะไดขังกองซองโตนี่แอดบอกาตูดาอานายะกะยินโคลงเว่ยตองปูยาวละเรลีรวยหูเปียนปู่เมลุเปียวสูนี่บาเรครับเนี่ย อินเดียมาเยจีโลลุงง้ายาจอเตซงเนตเรนเอเนียนางงามเหมี่ยวไปมาเยจีโลเตเจจ่าเรลุเยตั่วหาง้ายาจอลาบีโลซูยากะทุบเปียนมาเรดีแท้แลลุอเตเปี่ยวมะหน่ายดีเรลุเลซูบาเรนางงานกะปราหิตาอภเวตคูผิดเตแอคชั่นเอทกะแลเปี่ยวซงเนดูเยตั่วหาง้าร่องจอนี่เรลุเปียวบาเรเตแท้แนมุกตงโมจาอุตติยาคันปีเนกะลั้นรื่นเนอิงรื่นเปสิเกลุ လူငါးကောင်ကျော်ဟာမိုးရဲရဲမှာပဲရှိနေသေးတယ်လို့အစိုးရကကြေညာပါတယ်။မွန်ပိုင်းမြို့မှာတော့အိမ်တလုံးပြိုလို့လူဆယ်ဦးသေဆုံးပြီးအများအပြားပိတ်မိနေတယ်လို့ယူဆရကြောင်းရဲကပြောပါတယ်။မွန်ပိုင်းမှာလည်းဒီရပိုင်းအတွင်းမိုးတီးထန်နေပါတယ်လို့ BBC နှမသားဆီစဉ်ကသိရှိရပါတယ်ရှင်။ La diana tunga tante po, now she shield my queen to po. The chin of Boga, now the zin to Bonzi. La
get to be the one that shows you to pull the chin of a gun, not a leg to pass. คุณนี่ไหนมาสิดาตวยดีโลกาจีเมลาปะโบลงด้วยปิสัตว์ปิสุโลฉินตะบงจ่องตันตะเคนผิดไปอยู่ก็สิงเงินโนจ่าเรกนะเจลีมะมะลีเนลาไมญะฉินตะบงจ่องอลินผิดไป ဒီရာနွယ်သတင်းနဲ့တိလရှင်သမိုင်းအကြီးရဲ့အစည်းအစဉ်နဲ့တင်ဆက်ရပါပြီ ဒီညာမြာဒီကတွေ့စားသီးကသမယာကျောင်းကတော့ခုဆိုရင်ကျွန်တော်တို့မိတ်ဆွေဒီမာလေးပေါ့တိရာနွယ်တယောက်တိလရှင်ဘွားရောက်နေပြီပေါ့ခင်ဗျာမနေ့ကလဲမိုးရီကျွာကျွန်တော်တို့ ကရင်စီရုံကနေဘဲလူစန္ဒမှာကျင်းပနေတဲ့ပွဲလဲမသွားပြစ်ပါဘူးကျမကြီးချင်းနေရဒီကနေ့တီရာနွယ်ကထပ်ထပ်ဖိတ်ပြီမယ်လဲမသွားနိုင်ပါဘူးတီရာနွယ်ဆိုတာကစစ်တနီမျိုးမှာရန်ကုန်ကထိတ်တန်းအမှုပညာရှင်အကျော်မော်တွေကျော်ပြည့်ရမုံငွေပွဲရှာပြီးတော့ဗမာပြည်ရှိမိဘမဲ့ကလေးကြီးဟာတိုင်းရင်းသားကြီးွားတွေကိုပေးလူနေရတဲ့အဖွဲ့တစ်ဖွဲ့တည်းက တယောက်အပါဝင်တီတာနွယ်ပေါ့အခုတော့တီတာနွယ်တယောက်တီလာရှင်ဘဝရှောက်လန်းရတဲ့နေ့ရက်ဒီကနေ့ပါပဲရခင်တပတ်ကလည်းသူတို့ဆောင်ရွက်ချက်တွေတီတာနွယ်နဲ့အင်တာဗျူးနှင်းမြခိုင်းအစည်းအဝေးမှာကြားရအားရစရာဗျာအခုလဲစစ်တနီမျိုးမှာဘုံကြီးကျောင်းက50အမြဲတမ်းတီလာရှင်တပတ်အပြင်အသက် 50တီတာနွယ်ပေါ့သူမှာလဲသမီးနဲ့သမက်နဲ့မြေတန်ရဲ့ဇွန်းလေးဘေးချိတ်လို့ တီလာရှင်ဖြစ်တဲ့နေ့ပါ KMC ဘုံတော်ကြီးကျောင်းပါပါကျွန်တော်ကိုလည်းအချိန်ချင်းဖိတ်ကြားခဲ့ပြီမဲ့ကျမကြီးအခြေအနေရဒီဘွဲမတက်ရောက်နိုင်ပါသို့ပါ၍သူမာလေးတီတာနွယ်ကျေနပ်စီရဆာကြီးဆရာရဝေထွန်းရဲ့တီလာရှင်သမိုင်းစာအုပ်နဲ့အာသောကကျောင်းနိုင်ဆရာတော်ကျွန်တော်တို့ PhD ဘွဲရဆရာတော်ဒေါက်တာအရှင်ဓမ္မစာရထံမေးမြန်းရှောက်တင်ခြင်းများအရတီလာရှင်သမိုင်းကျောင်းကိုလည်း Nenele mai se pichin mare. Lashin tamanyo mi phya khan ya sa ro buddha phya shin let de ဘုရားဖြစ်တာနဲ့မိတွေးတော်ဂေါရမီကဘိက္ခုနီဘောရောက်ရှိပါတော့ဟောဘိက္ခုနီဆိုတာအခုလူကြီးသိထားကြတယ်တိလရှင်တော်မဟုတ်ဘူးလို့ဆရာတော်ကဆိုပါတယ်ခင်ဗျဒိုးစင်ကမြတ်စွာဘုရားပညတ်တော်ရရဟန်းများက260သောသိက္ခာပုဟုတ်ကဲ့ဘိက္ခုနီမမြားက ချုပ်ငင်းသွားတယ်လို့ဆိုပါတယ်ခင်ဗျာဟုတ်ကဲ့တီလာရှင်တမိုင်းကြောင့်ပြန်ကြောင်းပြောရမှာတော့မြန်မာရာဇဝင်မှာပကံခေတ်ကစတယ်လို့ဆိုရပါမယ်၎င်းတဲ့တစ်ဆက်တည်းတီတီလင်းကထိုင်းတို့မှာလဲတီလာရှင်နေပေါ်ထွန်းနေပြီလို့သိရပါတယ်ဂုံမောက်ခေတ်တီလာရှင်မဲကင်းနဲ့ဆရာတော်ဥပုတ်တို့ရဲ့အမေးအဖြေကစားလိုက်တာကျွန်တော်တို့လက်လန်းမီရဲ့ခေတ်မှာထင်းပေါ်ကြော်ကြားတီလာရှင်တပါးကတော့မန္တလေးမြ
ตู่ตู่ด้านท่าได้ทินชาได้กุตูรอก็တော့เมงกงโพบัวยิกตาဖြစ်ပါတယ်ဗျာကျွန်တော်ဗမာပြည်ပြန်လုံးကတော့ဝင်ရောက်ခဲ့ပါသေးတယ်ဒီတော့တင်လာရှင်တပါတူရဲ့စောက်ထင်းရမယ်တီလာရပါပါလဲဖရာလို့ဆရာတော်ကိုမေးကြည့်တော့ဆရာတော်ဥဒ္ဓမစာရကဖြေးပါတယ်ဖရာရှင်လက်ထက်တော့ကဘိက္ခုနီးတွေးလို့ကျင့်ဖို့တုံးရလည်းမရှိပါဘူးတဲ့နေရာနဲ့ဆက်ခွန်းနှစ်တဲတော့ ไอ้ขาบုတ်ละท้ายอ่ะไม่รู้บ่าวเสบาตีละชิบาตีละอเน่งซุงงาบาตีละส่องทิ้งหน่ายเองเป้ตีละโกตาลุงโยงอ๋องทิ้งมาลุไม่จ๋าบาเด้ครับเนี่ยดีโลဖြင့်ตีดาหน่วยเดียวกระดงตงเต็งงั้น ဒီလရှင်ကလည်းခရိယံဘာသာကနေဗုဒ္ဓဘာသာကုပြောင်းလာတာပါအခုတိရာနွယ်နဲ့ဆိုရင်ဒီကနေ့ဆိုနှစ်ပါးပေါ့ခင်ဗျာစောင့်ထုံးရမယ်တိလကုသိုလ်တွေကလည်းလူသာမန်တို့နဲ့မချမှုတိလရှင်ဖြစ်ရန်ကျန်စီသူသောတာရှင်တလျာဏနွယ်ဝင်သမိရှင်တို့အတွက်တရင်ကောင်းပေးအပ်ပါသည်ခင်ဗျာတတိပဌံတရားမကျင့်ရာရှင်ဗျာသံဃာသံဃာကိုပင် ဘာကြောင့်ပြောကြရင်ကောင်းမလဲ။ဘာကတော့အသက်60သုံးနှစ်ဆရာတကုံးတာယာ။ငင်းငယ်ရေးဆောင်မတွေလည်းမိုးမခါမှာဖန်နေရလို့ရန်ကုန်မြို့မူစလင်ဘုရားကျောင်းတွေကိုလည်းဘုရားဘာသာဖုံးတော်ကြီးတွေတွားရောက်လေးလာကြ။ငင်းငယ်ရေးသေးဟောကြတာတွေတွေ့နေလို့အထက်မှာလည်းကြည်ကြရဲ့ဆွဲဆောင်စီးရုံနိုင်မှုတွေလည်းအရေးအမြဖော်ပြခဲ့ပြီးပါပြီကွယ်။ဒါကြောင့်လောကနာအကြောင်းတစ်စိတ်တစ်ဆောင်ပြောပြခြင်းလည
ဖျားเจ้าညံနေကြီးတွေပေါ်မှာလူလူလို့မက်လူလို့ဖျားစင်လူလူလို့အမိကပီးရေးထိုးတာတဲ့ဒုက္ခနဲ့ဆိုတာပါလေ ဟေးလောကဓာတ်ပါဠိစကားလောကနာပုံဟာပကံအနောထာမင်းလက်ထက်လောကစာပြီးကြောက်စာဟုတ်ခွဲ့နိုင်ရွေမှာတွေ့တွေ့နေရတဲ့သမီးရေတိဘက်ဘုရားကျောင်းတွေမှာဆိုလွယ်လွယ်တွေ့နိုင်ပါဗျာဘယ်မှာလဲဗျာအဲသူသဖြင့်တော့အိန္ဒိယနိုင်ငံဥရုဝေလာတောင်ရဲ့တိဘက်ကျောင်းဆောင်တွေမှာလွယ်လွယ်တွေ့နိုင်ပါဗျာဒီတော့ဘာဆိုရင်ဘာရောက်ပါစာ 91ရဲ့အတင်းလောကနဲ့စားဆောင်မှာကလောင်တွေးကြရတာကျေးဇူးမမေ့ပါဘူးလောကနဲ့အမျိုးယူထားတာတွေလည်းအခုဆိုတွေ့နေရပါပြီကွယ်ဒါဖြစ်ပါရင်လောကနဲ့ပေါ်လာပုံနဲ့သူ့ကြောင့်လည်းနင်းနေပြီဗျာဒီအော်ဒီမှာပါဗျာဆင်းနေမှာပဲဒါလေးသမီးနဲ့ဖတ်ပြပေးလိုက်စမ်းပါကွယ် ကဘာဦးရံပတ်များဖြစ်ကြတော့ချင်းတိတ်မင်းနဲ့ဆင်းမင်းတို့ဟာတအုပ်နဲ့တအုပ်အတင်းကြီးအပြင်းထန်တိုက်ခတ်တပ်ပုတ်နေကြတယ်ကိုမြင်တွေ့လိုက်ရတာ။မင်းတို့တယောက်ကမှမပြောင်းပြင်းနိုင်တော့တိုက်ခတ်မှုတွေကပြင်းထန်ပါတယ်။လောကပါလာနမင်းကြီးကပြောင်းပြင်းနိုင်တဲ့အကောင်းဆုံးမျိုးကိုတွေ့လိုက်တယ်။စီးနေချက်ကိုခြေထောက်မှာညက်ပြီးတာယာတော့အတန်နဲ့တီးတချင်းတွေကိုတိုက်ပွဲအနီးမှာတီးဆုံကခု
ပြောက်ပြီးနှလုံးသားများဟာလုံးညံ့လာကြတယ်။တချင်းနဲ့ပြီးဆုံးသွားတယ်နဲ့သူတို့နှစ်ဦးရဲ့ရံပွဲဟာလည်းပြီးဆုံးသွားခဲ့တယ်။ဒါကြောင့်လောကနဲ့ဤရှင်ပြင်းရင်းနေနိုင်တဲ့သမိတ်အင်းထဲသာရတော့သမိတ်ကိုယူပြီးအိမ်များမှာမိမိမယားတားနဲ့အမိညီကိုမောင်နှမဆွေမျိုးသားချင်းတွေတအုပ်နဲ့တအုပ်မတိမမြတ်ဖြစ်ပြီးအိမ်ဘူးအိမ်ဆူလာတဲ့အဖြစ်မျိုးကြောင့်နေအိမ်လက်ပိတ်ပြီးချက်တီရုတ်တ
ain't I, again, and ya, setting ya boma, Loka, and you two pissy,
ပကြီးဖြစ်စေချိတ်ဆွဲပြီးစောင့်နှားလေးရှိတဲ့အဖာ၏ ဘောသမီးရဲ့ဒါပစ်တဲ့ကျူးလောကနဲ့ရုပ်ပေါ့ဒါကြောင့်ဂီတာစွမ်းအားဘလောက်များလူတွေကိုနူးညံ့ပြော့ပြောင်းဈေးရဲဆိုတာသိကြပြီနော်ဟုတ်ပြီအဲ့ဒါကြောင့်လောကနဲ့ရဲ့စိခသံကိုနာခံရင်လောကနဲ့ရဲ့တွေးကြော်သံအတိုင်းလိုက်နာကြပါစို့လားလောကနဲ့ရဲ့တွေးကြော်သံမုံကတော့ဒီလိုပါပါ၏ဟုတ်ဦးချစ်သားတို့ဒီနေ့မှစပြီး နောက်အနှစ်တစ်သိန်းတိုင်းဤကဘာလောကကြီးသည်ယမောဘီတန်အောင်ပြည့်စည်တော်မူ။အိုးအချင်းတို့တင်းတို့သည်မေတ္တာ၊ကရုဏာ၊မုဒိတာ၊ဥပိ္ပခာဟုသောယမဆိုတရားကိုပွားများကြလော့။မိဘများအားအယုတ်သေးမုတ်ကြွေးကြကုန်လော့။တင်းတို့ထက်အသက်ကောင်းဝါးသိခာကြီးမားသူများကိုလည်းယုတ်သေးမေးကြကုန်လော့။ ပါတွေခြံခဲ့မှလည်းအစီအစဉ်နဲ့တည်ထွင်သွားလိုက်ပါဦး။ဤစီစဉ်မှာကျွန်တော်ဥပန်တရားဥပိုတင့်နဲ့ရဲနိုင်လင်းဆိုင်းပွဲလို့ပါဝင်သွားမှာဖြစ်ပါတယ်။ကျေးဇူးဒီစီစဉ်ကကျွန်တော်ရဲ့ကိုယ်ရေးကိုယ်ရာတွေဖြစ်နေလို့အပြစ်တင်စောကြရင်လည်းချက်ချင်းသဘောနဲ့ဥပိ္ပခာသဘောပြောကြပါလို့အကြောင်းခံတောင်းပန်ရင်းကျွန်တော်ပါခင်ကြီး เนี่ยเสียอาจิอุเซ็งกะลาเยซูช่วยจันนี่กูอภิเนี่ยลุ่มยอกอคุตะบะอะยอกมาสိတ်ปอกปอกဖြင့်ตินเสร็จขึ้นอยู่บาครับเนี่ย ဒီမိုင်းချင်းညာညာချင်းချောင်းချန်လေးလမ်းမှာကျွန်တော်ကထီးတန်းသုံးလမ်းဟုတ်ကဲ့လမ်းချင်းတလွဲကုတ်ဟုတ်ကဲ့အကိုဘိုးတင်းကကျွန်တော်ဦးလေးဦးစိန်ခဆိုင်ဆရာကြီးပေါ့ဦးစိန်ခဆိုတာကမြန်မာဆွဲသုံးချမ်းမှာဦးဘိုးစိန်အကြောင်းဖတ်ရခြင်းကဦးစိန်ခဟာဦးဘိုးစိန်ဇက်ရဲ့နောက်ဆုံးဆိုင်ဆရာလို့ဖတ်ရပါတယ်ဗျာဟုတ်ကဲ့သူစိန်ကအကိုဘိုးတင်းကဦးစိန်ခကြီးမှာတချင်းကြီးရှားပါတ
อภิญญาตุกลาไซมาเน่หมอกป้ออเปียอหลั่นป้ออจูปิหนีจาตุป้อจนอภีเนี่ยโอเคอกูอ่ะ90ตุงกูสู้ยะจนอเมแฟชั่นเมย์ป้อยะดอมยะตั้นหินตัวเอ้อรู้อัตถิชาชิจิงอ่ะหวยมันเดมองเสียงเมแก่เนเซ็งอีซะ 30 กูตะเล่สิกูลาตั้นหลั่นเนี่ย ကဘောကဘက်ဆာရှားတင်ဆိုအမေနဲ့ကဘောကဘက်ပုတ်ခင်ဗျာဒီဘုဒီအိမ်မှာဆိုင်ဝင်အကျန်ကြီးအမြဲစင်ထားပါတယ်အဲကျောင်းသားဘွားကျောင်းသားတော့ဒီကအလုံးနှိတ်ကတာဒီအနုပညာလုံးဝလုတ်ခွင့်မပြုပါဘူးတက်ကတူကျောင်းသားဘွားကကျတော့ဒီကလည်းမဆုံးချေတော့ပါဘူးကြိုက်တာလုံးဒီကမှာကိုယ်ကြီးမှာလက်ပြီးတင်တယ်ဒီကမှာကျွန်တော်ဒီမှာတော့ဘယ်လာဖြစ်တော့မှာလဲကျွန်တော်ပတ်တရာတိတန်နေပြီ ไซเนวินปัดลงเนี่ยจรทันตระอานี่ซาบีเล่จิมูบาดีเลยไม่ผิดบาวุเล่ดุนาลูกพี่อ่ะดีတော့ตะฮาๆเนี่ย
ပြောပြီပေါ့ကျွန်တော်အမှုပညာပဲမရောက်ဖြစ်လိုက်ပါဘူးကျွန်တော်တို့ခေတ်ကတော့ပုံမှန်တက်ကူပေါ်ရတာနဲ့ခေတ်တာစည်းစည်းလို့နောက်ရာရှိဖြစ်တယ်ခင်ဗျဒါမှမဟုတ်ရင်လည်းပြည်တော်စုရာသူကိုမှဖြစ်အရာရှိဖြစ်တာပဲ4 ဖြစ်ပါဆိုတာအမြင့်ကိုချိုးပါလို့အတိတ်ပဲရလို့ပိတ်ပစ်ပါတဲ့အဖေကကျွန်တော်ငယ်စဉ်ကဆိုင်မျိုးဇာမျိုးတွေကူးမှာဆိုလို့အမျိုးကိုချစ်အမြင့်ကိုချိုးပြီးတော့အဲဘာမောင်ကိုပေါ်ဗျာအဲ့ဒီအမှုပညာသမားအလုံးမခိုင်းမဲနဲ့စရေးစကြီးဘဝဒါဘာမောင်လည်းအရာရှိဘဝဖြစ်ပါစီဆိုတဲ့စိတ်နဲ့အော်တင်ပေးခဲ့တာနဲ့ အခုအချိန်နေထိကျွန်တော်လူလားမြောက်နေတာပါဥပမာတက်တီးပြရမယ်ဆိုရင်ကျွန်တော်အကိုဆရာစိန်ဘုတ်တင် 58 နှစ်မှာခေနောက်ကြတဲ့ယောဂါလူဆိုရမှာပေါ့အဲ့ဒီကဖို့ထိုးတာရွှေပြာတွေစားတာဗျာအဲအဲ့တော့သူ့အသက်ရွှေပြာတွေကပ်ပြီးတော့ဆုံးရှာတော့တာပေါ့ဟောသူသားဗရမ्या ဘုတ်တင်ဆိုလဲဆိုင်ဝဲကြီးထူထောင်ပြီးပါတယ်အသက် 30 ကျော်မှာဆုံးပါတယ်လူကိုဖြစ်အရက်ပေါ့ဗျာဒါကျွန်တော်နောက်ကျောင်းနေလမ်းနေတာမဟုတ်ပါဘူးသိစီရှင်လို့ပါ အမျိုးသားစာပြည့်စုရကျွန်တော်ဦးလေးနှဲဆရာဦးမြကြီးသာဘုံသိန်းသေးနှဲဇော်သားတို့ဟာဂီတလူလင်ဥက္ကုကိုဒယ်ရီဥက္ကုကိုရဲ့လက်ကင်ကြီးပေါ့အဲတို့တွေလည်း40နှစ်ကျော်မှဆုံးကြတာပါပဲမိုးဇော်ဘူးဆိုတော့တော်တော်လေးကအသက် 40 ဒီစေတော့အကားလည်းတီးကျူရောပါတယ်ဟောဒီမှာရောက်နေတော့ဒီနေ့နောက်ဆုံးလူအမြင်မတင်တယ်ပါတဲ့ဥကင်စာပဲဖြစ်စေအောင်တော့တဝက်ဖြတ်ထားဂျာနဲ့ကလေးစားကြီးဖြတ်ဘာတွေပဲဖြစ်ဖြစ်အသက်ရှင်ကောင်းသူရှင်ပြီးတရားကြီးကြီးလိုက်ဒီနေ့တိုင်းမိုးမခရေဒီယိုမှာတင်ပါသေးတယ်ဩဒါတွေကြောင့်ကျွန်တော်ယေရှုရှင်ဘာခင်ရဲ့အမျိုးကိုချစ်အမြင့်ကိုချိုးလို့မမဆူနဲ့အပြည့်တူ မကြခင်60ခုနှစ်အထိတမျိုးပြီးတမျိုးမယိုးနိုင်တင်စေဦးမိကျွန်တော်ပန်တရာမောင်ကသိဘိုးတင်းရဲ့အဲအချင်းသားနေနားထောင်ရင်းဒီလုံးဒီကွက်ဒီနားထောင်ရင်းသူ့ရဲ့တပည့်အရင်ပေါ့ခင်ဗျာကြိုက်လိုက်ရဲနိုင်လေးဆိုင်ဖို့ရဖြောပြေကန်းတစ်ခုတဲမှတ်သားစရာကောင်းလူပြီးကအပြန်သေးနဲ့ Burmese community ရေးဆောင်ရွက်ပေးကြပါတိုက်တွန်းခြင်းအခုလို အဖေနဲ့အလုံးမအသီးသီးသောသာသမီများမောင်းမဲတွေကဆိုင်ရာဆိုင်ရာအဖေကျေးဇူးတွေကိုမျှော်တွေးပြီးကာရဝပေးကြပါလို့တိုက်တွန်းအပ်ပါကြောင်းရှင်းတော်တာရှင်အပေါင်းတို့ခင်ဗျာ Love by me, I say. Love, God, I want to call out. I'm not sure if I'm going to be able to do it.
Oh, yeah.